မင်္ဂလာပါမြန်မာ data science မှာကျူစုပါတယ်ကျွန်တော်တို့တင်ဆက်နေတဲ့ data analysis series က24ခုမြောက်သင်ခန်းစာကိုဒီနေ့တင်ပြမှာဖြစ်ပါတယ်ဒီလိုတင်ပြရမှာကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာတွေမှာ data pre-processing ကိုလေ့လာနေတာဖြစ်ပါတယ်เนาะ data cleaning လို့ပြောရင်လည်းမမှားပါဘူးဒီနေ့မှာတော့ကျွန်တော်တို့ categorical variables တွေနဲ့ဆက်နွယ်ပြီးကင်တွဲဆောင်ရွက်ရပြီဆိုရင်ဘယ်လိုမျိုး data cleaning လုပ်နိုင်လဲဆိုတော့ data pre-processing ခေါင်းစဉ်မှာပါဝင်တဲ့အပိုင်းတွေကိုဆက်လက်လေ့လာမှာဖြစ်ပါတယ်ဥစွာဒီနေ့သင်ခန်းစာရဲ့ရည်ရွယ်ချက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ပြီးခဲ့တဲ့သင်ခန်းစာတွေမှာကျွန်တော်တို့တောက်လျှောက်လေ့လာခဲ့တဲ့ data pre-processing ကိုပုံမှုအသေးစိတ်လေ့လာပါမယ်အဲဒီနောက်မှာတော့ကျွန်တော်တို့ data conversion ရဲ့ concept တစ်ခုဖြစ်တဲ့ categorical เนาะအမျိုးအစား variables တွေကိုဘယ်လိုမျိုးကဏ္ဍပုံစံမျိုးပြောင်းရမလဲเนาะ numeric form ကိုဘယ်လိုပုံစံပြောင်းလဲနိုင်လဲဆိုတာကိုဒီနေ့တင်ပြမှာဖြစ်ပါတယ်ဒီလိုမျိုး category လို့ခေါ်တဲ့အစုလိုက်အဖွဲ့လိုက်ပြနိုင်တဲ့သဘောတဘာဝရှိတဲ့ variables တွေကိုquantitative လို့ခေါ်တယ်เนาะ quantitative ဆိုတာ quantity ကနေလာတာပါ quantity ဆိုတာအရေအတွက်ဖြစ်ပါတယ်เนาะဒီအစုလိုက်နဲ့ကျွန်တော်တို့ပြနိုင်တဲ့ data တွေကိုအရေအတွက်နဲ့ပြနိုင်တဲ့ data တွေဖြစ်ဘလို့ပုံစံပြောင်းမလဲဆိုတာကိုကျွန်တော်တို့ကြည့်ပါမယ်เนาะဒီလိုမျိုးပုံစံပြောင်းတာကို encode လုပ်တယ်လို့ဆိုပါတယ်ဥပမာဆိုကြပါစို့ကျွန်တော် categorical variables ဒီ male female ဆိုတာရှိမယ်เนาะကြားမဆိုတဲ့ variables ဒီ categorical data ဖြစ်ပါတယ်ဒါကိုကျွန်တော်တို့ဆိုကြပါစို့မဆိုရင်1ကြားဆို0ဒါမှမဟုတ်ကြားဆိုရင်1 မဆို0ဒါမျိုးရည်တွက်လို့ရတယ်เนาะအရည်တွက်ပါဝင်တဲ့ quantitative data အဖြစ်ဘလို့ပြောင်းလဲနိုင်လဲဆိုတဲ့ techniques တွေကိုကျွန်တော်တို့လေ့လာပါမယ်ဆိုတော့ data pre-processing ဆိုဒီမှာ raw data တွေကိုဟလာ analysis လုပ်ဖို့အတွက်သင်ဖြစ်အောင်ကျွန်တော် data တွေကို convert လုပ်ခြင်းပြုပြင်ပြောင်းလဲခြင်းဖြစ်ပါတယ်ဒီလိုကျွန်တော်တင်ဆက်ရမှာ handling missing value transforming value formatting normalizingအစရှိတဲ့သင်ခန်းစာတွေကျွန်တော်တင်ဆက်ပြီးဒီနေ့ကျွန်တော်တို့ data converting ကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အတိအကျပြောရရင်ကျွန်တော်တို့ categorical variables တွေကို numeric ဆိုတဲ့ဒီ quantitative variables တွေအဖြစ်ဘယ်လိုမျိုးပြောင်းလို့ရလဲဆိုတာကိုကျွန်တော်တို့လေ့လာပါမယ်ကျွန်တော်တို့မြန်မာ data science ကနေ statistical data တွေအကြောင်းကိုကျွန်တော်တင်ဆက်ခဲ့ပြီးဖြစ်ပါတယ်เนาะဒါ know your data ဆိုတဲ့သင်ခန်းစာမှာ variables လို့ပြောရင်ကျွန်တော်တို့မှာ category quantity ဆိုပြီးနှစ်မျိုးနှစ်စားရှိပါတယ်เนาะတခါ category မှာ nominal ordinal เนาะ ordered and rank တခါ quantity မှာ discrete နဲ့ continuous ဆိုပြီးတော့ကျွန်တော်တင်ဆက်ခဲ့တာရှိပါတယ်ဒီနေ့ကျွန်တော်တို့ဒီ categorical အမျိုးအစားကိုကျွန်တော် quantity ဘက်ကိုလိုအပ်လို့ပြောင်းရမယ်ဆိုရင်ဘယ်လိုပုံစံမျိုးပြောင်းလဲနိုင်လဲဘယ်လိုကင်တွဲဆောင်ရွက်သင့်လဲဆိုတာကိုတင်ပြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တင်ပြပြီးဖြစ်တဲ့ categorical variables အကြောင်းကိုပြန်လဲနှွေးလို့ရင်ဒီ data analysis series သင်ခန်းစာနံပါတ်9ဖြစ်ပါတယ်เนาะနံပါတ်9 know your data ဆိုတဲ့သင်ခန်းစာကိုပြန်ပြီးကြည့်ရှုပေးဖို့တောင်းဆိုလိုပါတယ်အဲ့ဒီသင်ခန်းစာမှာဆိုရင်ကျွန်တော် statistical variables တွေကိုအချိန်ယူပြီးအတော်လေးအသေးသေးရှင်းလင်းထားပါတယ်အဲ့ဒီရှင်းလင်းချက်ထဲမှာ category အမျိုးအစား variables လည်းတစ်မျိုးအပါဝင်ဖြစ်ပါတယ်အခုကျွန်တော်တို့ပြန်ပြီးနှွေးမယ်ဆိုရင် characteristics လို့ခေါ်တဲ့ဝိသေသလက္ခဏာချင်းတူညီတဲ့เนาะတူညီတဲ့သဘောတဘာဝရှိတဲ့အရာတွေကိုစုထားမယ် group လုပ်ထားမယ်ဆိုရင်အဲ့ဒီလိုမျိုး group ကိုကျွန်တော်တို့ categorical data လို့ခေါ်ပါတယ်ဥပမာဆိုကြပါစို့ gender ဆိုတာเนาะ gender ဆိုတဲ့ဒီကြားမလိင်ဒီဝိသေသလက္ခဏာအဖြစ်တူညီတဲ့ကြားမเนาะအဲ့လိုမျိုးစုထားတာဖြစ်ပါတယ်ထိုနည်းတူစွာကျွန်တော်တို့ကားတစ်စီးရဲ့ဟလာတစိမ့်ဆိုရင်လည်းတစိမ့်ဆိုတဲ့ဝိသေသလက္ခဏာကိုတူညီတဲ့အတွက်အဲ့လိုမျိုးတူညီတဲ့အရာတွေအားလုံးကိုကျွန်တော်တို့စုထားတာပါ Nissan Honda Audi BMW ဒီလိုမျိုးတူညီတဲ့ဝိသေသလက္ခဏာရှိတဲ့ data တွေကိုစုထားမယ်ဆိုရင်အဲ့လိုမျိုးစုထားတဲ့အစုဝေးအဲ့ဒီတန်ဖိုးတွေကိုကျွန်တော်တို့စုလို့ရတဲ့ variables ဖြစ်တဲ့အတွက် category variables လို့ခေါ်ပါတယ်เนาะသွေးအုပ်စုနောက်အများကြီးရှိပါသေးတယ်เนาะကျွန်တော်သွေးဆိုရင်လည်း A သွေး B သွေး O သွေးအစရှိသဖြင့်သွေးဆိုတဲ့ characteristics မှာပါဝင်တဲ့ခြားခြားသောအရာတွေကိုအစုအဖွဲ့နဲ့ကျွန်တော်တို့ဖော်ပြလို့ရတဲ့အတွက် category variables လို့ခေါ်ရခြင်းဖြစ်ပါတယ်ကောင်းပါပြီကျွန်တော်တို့ categorical variables တွေကိုဘာကြောင့်เนาะ convert လုပ်ဖို့လိုတယ်လဲဒီအချက်ကိုကျွန်တော်တို့သိရှိထားဖို့လိုပါတယ်เนาะဆိုလိုချင်တာကျွန်တော်တို့ဘာကြောင့်လိုလဲဆိုရင်တချို့ modeling ကျွန်တော်တို့ပြုလုပ်ပြီးဆိုရင်တချို့ algorithms တွေဟာဒီလိုမျိုးစာ string value တွေထက် numerical data လို့ခေါ်တဲ့နံပါတ်တွေကိုပုံမှုကင်တွဲဆောင်ရွက်တဲ့နေရာမှာထိရောက်တာရှိပါတယ်ဒါဟာကွန်ပျူတာနဲ့ပတ်သက်ရင်ကွန်ပျူတာသည်စာသားဟလားစာသားတွေထက် text ဆိုတဲ့စာသားတွေထက်
num နေနဲ့เนาะ number value တွေနဲ့ကြိုက်တွေဆောင်ရရင်ပိုမြန်ပါတယ်။ဘာကြောင့်လဲဆိုတော့ compute ဆိုတဲ့စကားလုံးကိုသူကတွက်ချက်တာဖြစ်ပါတယ်เนาะကျွန်တော်တို့ဒီ text တွေကိုတွက်ချက်မှုမှာဘလို့မှအသုံးပြုလို့မရပါဘူး။ဆိုတော့အဲ့ဒီအတွက်ကျွန်တော်တို့တချို့ modeling လုပ်ပြီးဆိုရင်တချို့ algorithms တွေမှာ category အမျိုးအစား data တွေကိုကျွန်တော်တို့ numerical form နဲ့ဟာလားသက်ဆိုင်ရာ numerical form နဲ့အသွင်ပြောင်းပြီးမှကြိုက်တွေဆောင်ရရတာရှိပါတယ်။အဲ့လိုမျိုးအသွင်ပြောင်းပြီးကြိုင်တွေဆောင်ရွက်မယ်ဆိုရင်အကျိုးကျေးဇူးအနေနဲ့ပုံမှုမြန်ဆန်ပါတယ်เนาะပို့ပြီးတော့လည်းထိရောက်မှုရှိပါတယ်ကျွန်တော်တို့အနေနဲ့လက်တွေ့ဘယ်လိုမျိုးကြိုင်တွေဆောင်ရွက်လို့ရလဲဆိုရင်အဲ့ဒီ categorical data တွေကို numerical လို့ခေါ်တဲ့ဟာလား1 2 3 3 1 2 3အစရှိတဲ့တန်ဖိုးတွေအဖြစ်ပြောင်းလဲပြီးတော့ရရှိလာတဲ့ numerical ပုံစံဖြစ်တော့မှသက်ဆိုင်ရာ algorithms ကိုအသုံးပြုပြီးကျွန်တော်တို့ modeling တွေပြုလုပ်လို့ရှိပါတယ်ဒီလိုဆိုရင်ဘာကြောင့်ကျွန်တော်တို့ categorical variables တွေကို numeric form အဖြစ်ပြောင်းတင်လဲဆိုတာရှင်းပြီလို့ယူဆပါတယ်အခုဆက်လက်ပြီးဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့ပြောင်းလဲမလဲလေ့လာပါမယ်ကျွန်တော်တို့အတွက်မသိမဖြစ်သိရှိထားရမယ် encoding နည်းတစ်ခုက one hot encoding ဖြစ်ပါတယ်သူကဘာလုပ်လဲဆိုတော့ dummy လို့ခေါ်တဲ့ဟလာအမှန်တကယ်မရှိတဲ့ရည်ညွှန်းပြီးတော့သတ်မှတ်ထားတဲ့တန်ဖိုးတွေအစားထိုးလိုက်တာပါဆိုကြပါစို့ကျွန်တော်တို့မှာ male ရယ် female ရယ်เนาะ gender နှစ်မျိုးရှိရယ်ဆိုရင် dummy တန်ဖိုးတွေဖြစ်တဲ့1နဲ့0ကိုဟာလားသက်ဆိုင်ရာ category တန်ဖိုးမှာကျွန်တော်တို့ပြောင်းလဲလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာ data set ရှိရယ်ဟာလားမောင်မရှိရယ်ဆိုရင်မောင်ဒီ male ဆိုရင်သူ့ရဲ့ဒီ m နေရာမှာကျွန်တော်တို့1လို့သတ်မှတ်ပြီး female ဆိုရင်ကျွန်တော်တို့0လို့သတ်မှတ်တာဖြစ်ပါတယ်ဒီလိုသက်ဆိုင်ရာ category တန်ဖိုးတွေမှာ dummy value တွေအစားသုံးပြီးတော့assign လုပ်တာကိုเนาะထည့်သွင်းပြီးတာကို one hot encoding လို့ခေါ်ပါတယ်ဆိုတော့ one hot encoding ဒီဘာလဲဆိုရင် categorical variables တွေကိုကျွန်တော်တို့ quantitative လို့ခေါ်တဲ့ numeric เนาะ numeric form ပြောင်းပေးလိုက်ခြင်းသာဖြစ်ပါတယ်ကျွန်တော်တို့ one hot encoding အတွက်ကိုဥပမာကျွန်တော်ပေးထားပါတယ်เนาะ gender ကျွန်တော်တို့မှာမောင်ဒီ male ဖြစ်ပါတယ် female လှဒီ female ဖြစ်ပါတယ်တခါကြော်ဒီ male ဖြစ်ပါတယ်အဲ့လိုမျိုး gender တွေပေးထားတယ်ဆိုရင်one hot encoding အသုံးပြုပြီးတော့ကျွန်တော်တို့ပြောင်းလဲခဲ့မယ်ဆိုရင်ကျွန်တော်တို့ရရှိလာမယ် data ဟာမောင်ရဲ့ male နေရာမှာ1ဖြစ်ပြီး female ဒီ0ဖြစ်မှာပါဒါကိုကြည့်ချင်းအဖြစ်မောင်ဒီယောက်ျားဖြစ်တယ်လို့ကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်ထို့နည်းတူစွာလှဒီ male နေရာမှာ0ဖြစ်နေမှာပါ females နေရာမှာ1ဆိုတဲ့တန်ဖိုးရှိမှာပါထို့နည်းတူစွာကြော်ဒီ male ဖြစ်တဲ့အတွက် male နေရာမှာ1ရှိမယ် male နေရာမှာ1ရှိမယ် female နေရာမှာ1ရှိမယ်ဒါဒီ one hot encoding ကိုအသုံးပြုပြီးတော့ကျွန်တော်တို့ gender ဆိုတဲ့ columns ကို male female ဆိုပြီး column နှစ်ခုခွဲသက်ဆိုင်ရာ10တန်ဖိုးနဲ့ကျွန်တော်တို့ encode လုပ်ပြတာဖြစ်ပါတယ်เนาะ data ကိုအသွင်ပြောင်းချလိုက်တာဖြစ်ပါတယ်ကောင်းပါပြီဒီနေ့သင်ခန်းစာကိုကျွန်တော်အနှစ်ချုပ်ပါမယ် categorical variables ဒီပါလဲကျွန်တော်ပြန်လဲနှွေးခဲ့ပါတယ်เนาะသူတို့မှာ limitation တချို့ရှိပါတယ်အဲ့ဒါပါလဲဆိုရင်category variables တွေဒီ numeric data တွေလောက်ဟလာဒီ computer မှာဆောင်ရွက်ရတာမြန်ဆန်မှုမရှိပါဘူးเนาะဒီအတွက်ကျွန်တော်တို့တွက်ချက်မှုတွေကိုမြန်ဆန်ဆောင်ရွက်ဖို့လိုအပ်ပြီဆိုရင် modeling ဆိုတဲ့ algorithm တွေအသုံးပြုပြီးဆောင်ရွက်ဖို့လိုပြီဆိုရင်ကျွန်တော်တို့ categorical variables တွေကိုရည်တွက်လို့ရတယ် numeric ဟလာ numeric တန်ဖိုးတွေအဖြစ်ပြောင်းလဲပေးရပါတယ်ဒီလိုမျိုးပြောင်းလဲတဲ့နေရာမှာ one hot encoding လို့ခေါ်တဲ့เนาะ encoding နည်းစနစ်တစ်ခုကိုကျွန်တော်တင်ပြခဲ့ပါတယ် numeric values တွေကိုကျွန်တော်တို့ quantitative variables လို့လည်းခေါ်ပါတယ်ဒီ one hot encoding ပြုလုပ်ပုံကိုအခုတင်ပြခဲ့တဲ့ theory section နဲ့ဆက်နွယ်တဲ့ practical session မှာ Python အသုံးပြုပြီးဘယ်လိုပုံစံရေးသားနိုင်လဲဆိုတာကျွန်တော်တင်ပြပါမယ်အားလုံးရွှေလန်းချမ်းမြေ့ကြပါစေ